့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနှစ်နှစ်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ16ရက်နေ့မနက်ခင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်နော်ဒီနေ့မနက်မှာပေါ့နော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ကျွန်တော်ရွှေဘုံတို့ဘာလို့ဒီပြုတ်နေပြီအဲ့တော့တန်တွင်မြေရိုးထောင်းချောက်ရှိတဲ့ဒေသတွေအားလုံးမြောက်တဲ့နေရာတွေပြုတ်နေပြီဒါကြောင့်မို့အောက်ပိုင်းဒေသတွေကျွန်တော်တို့အကုန်တရိပ်ထားကြပြီးတော့နိုင်ငံတစ်ဝန်းလုံးမှာသေဆုံးသူ113ဦးကျောက်ဆုံးသူ64ဦးဒဏ်ရာရရှိသူ14ဦးရှိခဲ့ပြီးကျောက်ဆုံးသူများကိုစူးစမ်းရှာဖွေလျက်ရှိပါတယ်လက်နက်ကိုင်တော်လိုင်းရေးစတင်ချိန်မှာလူငယ်တွေပြောတဲ့စကားတစ်ခုကိုသတိရမိပါတယ်ဒီစစ်တပ်နဲ့တော့တမိုးအောက်ထဲမှာအတူတူနေလို့မရဘူးဆိုတဲ့စကားပါပြည်သူဟာတက်မတော်ရဲ့ရန်သူဖြစ်နေပါတယ်တက်မတော်ဟာလည်းပြည်သူရဲ့ကျန်လို့ဖြစ်ပါပြီ။အာရကပြည်ဝါတွေရဲ့ပြင်းပြတဲ့ရခိုင်သားတွေရဲ့စိတ်တက်နဲ့ဝင်းမြက်တဲ့ပစ္စပုတွေကိုထုတ်ပြနိုင်ခဲ့တာ။ဒီ COVID-19 ကူးစက်ရောဂါကြိုတင်ကာကွယ်ရေးထိန်းချုပ်ရေးနဲ့ဥဒါရေးလုပ်ငန်းတွေမှာအလုံးလောက်သုံးဆွဲနိုင်ဖို့ဆိုပြီးတော့နိုင်ငံတော်ရဲ့အရန်ရန်ဝင်ငွေတွေကနေပြီးတော့ကျပ်ဘီလီယံ1000ကိုသဘောဘီအန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုရန်ဝင်ငွေအတွက်ကိုလွှဲပြောင်းပေးခဲ့တာလည်းရှိပါဟုတ်ကဲ့ပထမဆုံးသတင်းအနေနဲ့ပေါ့နော်ကျွန်တော်တို့ဒီကယ်လီဖိုးနီးယားပြည်နယ်ဆန်ဖရန်စစ္စကိုမြို့တွင်တာမတ်ကြီးဦးကျော်မိုးထွန်းအားကုလသမဂ္ဂအထွေထွေညီလာခံတွင်ဆက်လက်တာဝန်ထမ်းဆောင်နိုင်ရန်ဝန်ရံထောက်ခံတောင်းဆိုပွဲပြုလုပ်တယ်ဆိုတဲ့ဒီသတင်းလေးပဲပေါ့နော်အဲ့တော့မြန်မာအမေရိကန်မှာရှိတဲ့မြန်မာပြည်သူလူထုကြီးကလည်းသွေးမေးပေးပေါ့နော်ဒီတာမတ်ကြီးဦးကျော်မိုးထွန်းကိုဝန်ရံညီချာတွေ့ရပါတယ်နော်အဲ့ဒီရဲ့ဗီဒီယိုဖိုင်လေးကျွန်တော်တစ်ချက်ကြည့်ကြအောင်နော်ကယ်လီဖိုးနီးယားပြည်နယ်ရောက်ပါကျွန်တော်နေဝါမြို့မှာရှိတဲ့နေဝါပါဗလီယံမှာဒီလိုတဲ့ဟာမြန်မာရဲ့ဒေါ်လာတကြီးလူလူတော်လိုင်းရောက်မှွေဒီအောင်ပွဲမှာအတူအစီအစဉ်လေးတစ်ခုအနေနဲ့လာမဲ့89ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံမှာဒီမှာနိုင်ငံကိုကိုသားပြုပြီးတော့ဆက်လက်ပြီးတော့တာဝန်ထမ်းဆောင်မှာပေါ့နော်တာဝန်ထမ်းဆောင်ွေရရှိဖို့တော့ဘာမှကြီးဦးကျော်မုံတို့ခရီးရဲ့ချက်ကပေးဒီလောက်တလောက်တော့ကျွန်တော်တို့ကျင်းသမထားပါတယ်တော်လာလို့ United Nation Plaza မှာကျင်းပခဲ့ပြီပါဘီ3 2 1 Go Go Sana Sana Go Go Democracy Yoshi Go Ye Go Ye Pacifica Nipia Ye Go Ye Go Ye Democracy Radio Tisa Ye Go Ye Go Ye Yero Yero ဟုတ်ကဲ့ဒါတော့ဗောနော US မှာရှိတဲ့မြန်မာပြည်သူလူထုတွေကတာမတ်ကြီးဦးကျော်မိုးထွန်းကိုဝန်ရံနေကြတဲ့ဗီဒီယိုဖိုင်လေးဖြစ်ပါရဲ့နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ကိုစီးရဲ့ဗီဒီယိုလေးချက်လောက်ကြည့်လာအောင်နော်။အဲ့တော့ကလောမျိုးရေကြီးမှုမှာပေါ့နော်။ပြည်သူတော်တော်များများကတည်ဆုံသွားတယ်ဆိုတဲ့သတင်းရဲ့တခြားအကြောင်းအရာလေးပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်။ချက်ကြည့်ကြည့်လာအောင်နော်။အကောင်လုံးပြုတ်သွားတာလောဆယ်တော့လိုက်ဆယ်ကြတာအလောင်း90လောက်ရနေပြီ။90လောက်တဲ့။ပြီးလို့ရှိရင်ရမဲတင်းဘက်မှာလည်းအလောင်းတိတဲ့အတိုင်းနော်အကောင်လုံးအလောင်းတွေဘလူပြန်နေတယ်နော်။ပြီးလို့ရှိရင်အင်းလေးမှာလည်းရွာပေါင်း180နှစ်မြုပ်နေပြီ။ကရင်နီမှာလည်းဘလောက်သေးတယ်ဆိုတော့မတိသေးဘူးအကောင်လုံးပုစိုးပဆက်ထိနေပြီ။အဲ့တော့တနိုင်ကန်လုံးထိနေတာ။အဲ့ဒီအချိန်မှာစစ်ကောင်စီကနောင်ချိုးရဲ့လာချိုးရဲ့မြောက်ဒီရဲ့ဘုံကျက်တက်ပြစ်နေတာ။တင်းသားကြီးနော်စဉ်းစားကြည့်ပြီးတော့မင်းအောင်လှိုင်ကဘာထွက်ပြောလဲဆိုတော့နိုင်ငံသားအကူအညီအထောက်ပံ့လိုအပ်တယ်နော်နိုင်ငံသားအကူအညီထောက်ပံ့ဆိုတာနိုင်ငံသားအနေပြည်သူတွေကိုလာကူညီဖို့ခေါ်တာမဟုတ်ဘူးနော်။ပါရော့ဝန်နည်းမထင်နဲ့နိုင်ငံသားကကူညီမဲ့လူတွေကသလို့လက်ထဲကိုလာထည့်တာကိုပြောတာ။ပြည်သူကိုတိုက်ရိုက်ကူညီမဲ့မဟုတ်ဘူး။လက်ရှိဥမာလှေ၅စီးချပေးလိုက်တယ်။၄စီးကသလို့ချတုံးရင်နေအောင်တုံးတယ်။တစ်စီးပဲပိုင်ရှင်ကပြန်တုံးဝင်ရှိတယ်။လက်ရှိလဲကျွန်တော်တို့ PDF စိုးမိုးတဲ့ဒေတာတွေမှာလုံးဝတွားခွင့်မပေးဘူး။PDF နဲ့စိုးမိုးထားတဲ့ဒေတာတွေကိုစစ်ကောင်စီကလုံးဝကူညီကယ်ဆယ်ခွင့်မပေးဘူး။ကဲဒါရစ်စနော်။ငါကလာကိုစီကောက်ကဆွဲပြမယ်။နော်ကျွန်တော်တို့ကဆက်သွဲပြီးလုပ်နေဖြုတ်ဒေတာရေးဆိုလိုင်းတွေပြတ်တအားဒုက္ခရောက်တယ်။နော်ဒါပေမဲ့လို့အခုနေပြီးတော့အားလုံးတိတဲ့အတိုင်းနေပြီးတော့မှတက်ကုန်းမှာအကုန်ပြိုးနော်မော်တီမုံမီဂျွာမှာဂျွာလုံးချို့ပြတ်အခုတခါနော်အင်းလေးမှာဂျွာပေါင်း100ကျော်အကုန်လုံးပြုတ်နေတာအဲ့တော့အချားနေရာလေးပြောဦးမယ်လက်ရှိကျွန်တော်တို့ဒီအောက်ဖက်ပိုင်းတန်တွင်အောက်ဖက်ပိုင်းဆိုရင်ကျွန်တော်ရွှေကုန်းတို့ဘာလို့အထိမြုပ်နေပြီအဲ့တော့တန်တွင်မြေရိုးထောင်းချောက်ရှိတဲ့ဒေသတွေအားလုံးမြုပ်တဲ့နေရာတွေမြုပ်နေပြီဒါကြောင့်မို့အောက်ပိုင်းဒေသတွေကျွန်တော်တို့အကုန်တရိပ်ထားကြပြီတော့နော်ဒီဘက်ထိုင်းနဲ့နီးတဲ့ဘက်တွေကတော့တိုက်ပြတ်တာမရှိဘူးကုညီကယ်ဆယ်ရေးတွေကျွန်တော်တို့ပို့ဆောင်ရတယ်ကျွန်တော်တို့ကိုယ်တိုင်ဝင်လို့မရပါဘူးအဲ့တော့နိုင်ငံရေးဆိုတာက
ိုနဲ့တက်ဆိုင်တာမဆိုင်တာဆိုတော့အဲ့ဒါပြောတာအခုဒီချိန်မှာတာအာနာမတိန်ထားကြည့်စမ်းอืมคือดูเลยตลอดดอกก็อย่าเสียเจ้าไม่ใช่ผู้ไม่ใช่ผู้โหดดิไอ้นานากูญีเกเซยี้ดิชัดชิ้นဝင်มั้ยเนาะอกูโหลปีบะยောက်နေတယ်ကျွန်တော်ปีบะနိုင်ငံยောက်နေတယ်ดูดิอินอาสุดิအကောင်တော့တပြင်းကြီးဝင်လို့ရတယ်အခုကျွန်တော်တို့လည်းဝင်လို့မရဘူးကျွန်တော်တို့အခုနှစ်ရှိပို့နေတာတချို့ဒေတာတွေဘယ်လောက်ရင်နာဖို့ကောင်းလဲကျွန်တော်တို့หลู่ได้ยိတ်ကမပြောအောင်ခိုးဖို့อ่ะเนาะခိုးဖို့อ่ะကျွန်တော်တို့กุญญีทอดปั่นน่ะเราပြောရင်အခုနေပြီးတော့ပဲခိုးဖို့อ่ะเนาะလိုအပ်တဲ့ဟာဝယ်တာတော့မှ Union Brotherထောက်ပံ့နဲ့ပြောလို့မရဘူးတီတူကကုညီတာမကုညီတာတော့မတီးဘူးရှင်းရှင်းပြောရင်သူတို့ကစန့်နေတာကောင်အကုန်တက်စီပဲအဲ့တော့လက်ရှိဒီရေကြီးရေရှမ်းမှုကစစ်ကောင်စီကပုံလုံးချိုက်နေသေးတာမတီးเนาะဘာဖြစ်လို့လဲဆိုတော့ PDF တိုင်းတပ်ဖွဲ့တွေเนาะစုထားစောင်းထားတဲ့ရိတ်ခါတွေမိုးတဲ့ရေတွေပါတယ်လက်ရှိ PDF တွေကိုထောက်ပံ့နေတဲ့ပြည်သူတွေအခုကျွန်တော်တို့ဆိုရင်ကျွန်တော်အခုလက်ရှိချနေတာကမနှက်ပြန်မှရေဘေးအတွက်လူတဲ့ငွေကိုတွားဝယ်မှာเนาะကျွန်တော်ရေဘေးအတွက်အလူမခံပါဘူးเนาะအလူမခံပါဘူးအဲ့လောက်အောနေတာမှအခုကျွန်တော်လွှဲထားတာငါ6000ကျော်ပြီလားမသိကဲဒါကတော့ကိုစီးရဲ့သတင်းလေးဖြစ်ပါနော်အဲ့တော့ဒီရေးပြီးနဲ့ပတ်သက်ပြီးတော့လေသူဆက်ဆက်တမလုပ်နေတာတွေ့ရတယ်ပေါ့နော်ဒါအပြင်စစ်ကောင်စီကပေါ့နော်ဒီကျွန်တော်တို့ဒီတော်လိုင်းတစ်ဖွဲ့တွေစုံမိုးထားတဲ့နေမြေတွေမှာမကူညီတဲ့အပြင်ကူညီဖို့သွားတဲ့လူတွေအားလုံးကိုလည်းခွင့်မပြုထားဘူးဆိုတော့တော်တော်လေးကိုအဲ့ဒီဘက်နေကြအခြေအနေဆိုးမဲ့အခြေအနေမှာရှိပါတယ်နော်အဲ့တော့မနေ့ကပေါ့နော်ဗိုလ်ချုပ်ဇော်မဲလုံးကထွက်ပြီးတော့စကားပြောတာရှိရေပေါ့နော်အဲ့တော့ဒီသူ့ရဲ့မိကုန်းထဲမှာသူဒီရေဘေးနဲ့ပတ်သက်ပြီးထုတ်ပြန်ချက်တွေမှာဘလောက်ထိပြောင်းလဲပြောင်းစားလုပ်ထားလဲဆိုတော့ကျွန်တော်တို့တစ်ချက်နားထောင်ရင်းနေပေါ့နော်သုံးသက်ကြည့်လာနော်ရရှိစီရင်များအရာရေကြီးရေရှမ်းဒီပြုံးမှုကြောင့်နိုင်ငံတစ်ဝန်းလုံးမှာရွှေ့ပြောင်းခဲ့ရတဲ့နေအိမ်9,200ကျော်ရှိခဲ့ပါတယ်အိမ်နောက်စုပေါင်း9,800ကျော်ရှိပါတယ်လူရေးအနေနဲ့ကတော့3,200ကျော်ကိုရေကင်းရာယာယီကယ်ဆယ်ရေးစခန်းတွေကိုရွှေ့ပြောင်းခဲ့ရပါတယ်။နိုင်ငံတစ်ဝန်းလုံးမှာသေဆုံးသူ113ဦး၊ပျောက်ဆုံးသူ64ဦး၊ဒဏ်ရာကဲနော်နိုင်ငံတစ်ဝန်းလုံးမှာသေဆုံးသူ113ဦးတဲ့100ကျော်လေးပဲသူတင်ပြထားတယ်နော်။ရရှိသူ14ဦးရှိခဲ့ပြီးပျောက်ဆုံးသူများကိုစူးစမ်းရှာဖွေလျက်ရှိပါတယ်။ခုလိုဖြစ်ကဲနော်သူပြောတဲ့ဒီစင်းရတော့တကယ်ဆပြီးတော့ဗောနော်လွဲတွေဖြစ်ကုန်ပေါ့နော်။ဘာလို့ဆိုတော့ခုနကကြီးကလောမာတွေဟောတယ်မနေဘူးပေါ့နော်။ပြီးတော့အဲ့ရမဲသိန်းကတပြေကုန်းကြည့်ရမှာဆိုလဲတော်တော်များတယ်လို့တေပြောက်စင်းရတကယ်တော့အများကြီးပေါ့နော်။သူတို့နာကိတုံးကလို့ပဲပေါ့နော်။ဘယ်လိုမျိုးလိန်ညာအောင်လဲဆိုချက်တားတော့ကြည့်အောင်နော်။ပြောခဲ့တဲ့သဘာဝဘေးအနေနဲ့ပတ်သက်ပြီးနိုင်ငံတော်အစိုးရအနေနဲ့ကုညီကယ်ဆယ်ရေးပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုအများဆုံးနဲ့အကောင်ဆုံးဖြစ်အောင်စီစဉ်ဆောင်ရွက်လျက်ရှိပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌကဲနော်အကောင်းဆုံးနဲ့အမြန်ဆုံးဖြစ်အောင်စီစဉ်ဆောက်ရွက်နေတယ်ဘာလို့စီစဉ်ဆောက်ရွက်လဲတော့မသိဘူးပေါ့နော်အဲ့မှာအလုံးကေဆေးမှာတွားကြည့်လိုက်ပေါ့နော်အဲဗီဒီယိုဖိုင်လည်းပြလူပြန်တယ်အောင်ရှိပါရဲ့နော်ကေဆေးဗီဒီယိုအဲ့မှာကြည့်လိုက်အားလုံးကကိုတူကိုရက်ကေနေတဲ့ဗီဒီယိုတွေပဲနော်သူတို့စစ်သားတွေကေနေဆိုရနေရဒီနေပြီးတော့ဒီတက်ကုန်းနေရာလောက်ပဲသူတို့မြင်ရတာပေါ့နော်တခြားနေရာတွေဆိုမရှိဘူးနော်ဒါအပြင်ခုနပြောသလိုပဲအဲတော်လိုင်းတစ်ဖက်တွေစိုးမိုးထားတဲ့နေပြီဆိုသူတို့ခြေတော်မချအောင်နော်ခြေချဖို့တော့မပြောနဲ့နော်တွားတဲ့လူတော်မှသူတို့တားနေတဲ့အခြေအနေဖြစ်ပါရဲ့နော်ဒုတိယဥက္ကဋ္ဌနဲ့တဆိုင်ရာဝင်းကြီးများအနေနဲ့လဲအဘောဘေးဒဏ်တင့်ဒေသတွေကိုကိုယ်တိုင်ကွင်းဆင်းပြီးဆောင်ရွက်ပေးလျက်ရှိပါတယ်။အလားတူပဲအဘောဘေးအန္တရာယ်စီမံခန့်ခွဲမှုကော်မတီ Disaster Management Committee DMC အနေနဲ့လဲ24နာရီအရေးပေါ်ဖွင့်လှစ်ပြီးချိန်နဲ့တပြေးညီစီမံဆောင်ရွက်လျက်ရှိပါတယ်။ကဲတော့အဘတို့ကြည့်လိုက်အောင်ပါကြည့်လိုက်ရင်တော့ရေဘေးကူညီတာလဲဖက်တက်ကတော့ပြောင်းလဲနေတာ။ထိုင်းရတီသူရေဘေးကူညီတဲ့ဒီခေါင်းဆောင်တွေဆိုရင်ကျိုးတကယ်ပွဲတွေတော်တွေမှာသွားတာနော်။ဒါမှသူတို့ဖက်လေးတွေပြောင်းပြီးတောက်ပနေဘယ်လောက်ထိဝါရဖြန့်ကျင်လဲမသိဘူးနော်တမတော်သားများမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များမြန်မာနိုင်ငံမိသားတပ်ဖွဲ့ဝင်များမြန်မာနိုင်ငံကြက်ချင်ကြီးဖွဲ့များ NGO ဖွဲ့များစေတနာရှင်ပြည်သူများအနေနဲ့လည်းတက်ကြွသွားပူပေါင်းပါဝင်ဆောင်ရွက်နေမှုများကိုအားတက်ဖွယ်တွေ့ရပါတယ်နောက်ဆက်တွဲလုပ်ငန်းတွေအဖြစ်စံရိတ်ခါဖို့များအတွက်တမန်ကြီးနှုံသားတွေနဲ့ဤဆုံးတန်ရာသူများကိုငွေကြေးထောက်ပံ့ပေးမှာလည်းဖြစ်ပါတယ်။များကိုစရင်ကောက်ယူပြီးအိမ်ပြက်စီးမှုရာဂိုင်းလုံးပေါ်မူတည်ပြီးပတ်မှတ်နှုံသားများတိုင်းလည်းထောက်ပံ့ပေးတော့မှာဖြစ်ပါတယ်။ကဲနော်။စကားတော့နားထောင်လို့တော့ကောင်းတယ်နော်။တကယ်လားတော့မသိဘူးနော်။အိမ်ဒီပြက်စီးတဲ့ဟာကိုရာဂိုင်းလုံးပေါ်မူတည်ပြီးတော့ပြင်ပေးမယ်တဲ့။သလုံးမှာတော့ရေဘေးတင့်သူများကိစ္စစကားမှာနေထိုင်ချိန်မှာစားတော့မှုအတွက်စားတော့ခွေရများကိုကဲဒါကတော့ဇော်မေးလုံးရဲ့ဒီပြောင်းလင်းပြောင်းစားပိတ်ကုန်ပေါ့နော်။အလုံးလည်းတိပိသားဖြစ်ပါတယ်နော်သူရဲ့မိကုန်းအခြေအနေလေးကအဲ့တော့သူတို့ပြောင်းနေပြောင်းစားတဲ့ဟာတွေကတော့ပြည်သူတွေအလုံးကမြင့်မြင့်ကိုတွေ့မြင်နေရတာပေါ့နော်တကယ်ဆိုသူတို့ကေဆေးကြီးလုပ်တဲ့ဟာဘာမှမရှိဘူးနော်
ဟုတ်ကဲ့ကျွန်တော်တို့တတိယပုတ်အနေနဲ့ရပါတော့ဒီဒေါ်ဆန်းစုကြည်ဆိုရလက်ထက်မှာပါနော်လူကေပြန်အတွက်ပါနော်ဒီလူသားချင်းစာနာထောက်ထားရေးနဲ့ဘေးအိမ်တွေဆိုင်ရာဒီဝေကြီးဌာနမှာပါနော်အဲ့ဒီဌာနအတွက်ပါနော်လူသားတွေကိုကယ်ဖို့ပါနော်ဘေးအိမ်တွေကြားရောက်လာတဲ့ပြည်သူတွေကိုကယ်ဖို့အတွက်ပါဆိုသူတို့နိုင်ငံတော်ဘတ်ဂျက်ပါနော်အဲဒီဘီလီယံ1000သူတို့ဟိုတင်ထားတယ်ပါနော်အဲ့ဒီအကြောင်းတွေကိုသူတို့ထုတ်ပြောထားတယ်ဗီဒီယိုဖိုင်လေးကိုကြည့်ရမှာဖြစ်ပါတယ်နော်အဲ့ဒီရဲ့လူသားချင်းစာနာတဲ့ဒီငွေကြေးတွေကိုထုတ်မသုံးမနဲ့ဘုံနဲ့ကျင်းနေတာအားလုံးလည်းသိရှိပြီးသားဖြစ်တာပါတယ်နော်ငွေလူသားချင်းစာနာထောက်ထားရေးနဲ့ဘေးနဲ့ဆိုင်ရာဝင်ကြီးဌာနမှာဒီသူတို့ရဲ့ငွေကြေးနဲ့ပတ်သက်ပြီးပါနော်သူတို့တင်ထားတဲ့ဟာတွေကိုဘယ်လိုမျိုးစီမံဆောင်ရွက်ထားလဲဆိုတော့တစ်ချက်တော့နောက်ထောင်ကြည့်အောင်နော်ပြည်သူအစိုးရလက်ထက်မှာတာဝန်ထမ်းဆောင်ခဲ့တဲ့ဇင်းတော်ကတော့သဘောဘေးနဲ့ပတ်သက်ကျူတင်စီစဉ်တာတွေကိုစနစ်ကျဆောင်ရွက်ခဲ့တာရှိတယ်။အဲ့တော့သဘောဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုရန်ပုံငွေမြန်မာကျပ်ဘီလီယံ20ထားရှိတယ်။ဘီလီယံ20ထားရတယ်နော်။သဘောဘေးအန္တရာယ်ကျရောက်ရင်အရေးပေါ်ဆောင်ရွက်ဖို့အတွက်ဘီလီယံ20ထားထားတယ်။အဲ့မှာအာဏာသိမ်းသွားတယ်။တခိုးအုပ်စုပါငင်းမလဲ။အဲ့ဒီပြင်ကိုဒီနိုင်ငံတော်မှာဖြစ်ပေါ်လာတဲ့ဘေးဒီနဲ့ပတ်သက်လို့ရှိရင်တော့ PDF ကကိုညီနေဖို့လိုတယ်။ဒါကြောင့်သမရအရေးပေါ်ရန်ပုံငွေမြန်မာကျပ်100ဘီလီယံဆိုရှင်ကိုသမရအရေးပေါ်ရန်ပုံငွေဘီလီယံ100လဲဖက်ရှိသေးတယ် COVID 19ဖြစ်ပေါ်ပြီးတဲ့နောက်မှာသူရဲ့တရားမှုနဲ့နိုင်ငံရဲ့စီးပွားရေးနဲ့ဗဏ္ဍာရေးပြန်လည်ထူထောင်ဖို့အတွက်ဆိုပြီးတော့မဟာဗျူဟာတရားချမှတ်ဆောင်ရွက်ခဲ့တာရှိရဲ့ဒါ COVID 19 Economic Relief Plan ပေါ့နော် CERP ဖြစ်ပါတယ်ဒါကို2020 AB 29ရက်ကထုတ်ပြန်ခဲ့ပြီးတော့ဒီ COVID-19 ကူးစက်ရောဂါကြိုတင်ကာကွယ်ရေးထိန်းချုပ်ရေးနဲ့ဥဒါရေးလုပ်ငန်းတွေမှာအလုံးလောက်သုံးဆွဲနိုင်ဖို့ဆိုပြီးတော့နိုင်ငံတော်ရဲ့အရန်ရန်ဝင်ငွေတွေကနေပြီးတော့ကျပ်ဘီလီယံ1000ကိုသဘောဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုရန်ဝင်ငွေအတွက်ကိုလွှဲပြောင်းပေးခဲ့တာလည်းရှိပါတယ်။ကျားလေ1000တော့နော်။အဲ့ဒါအာနာမသိန်းကင်ထိလူကဲပြန်ဝင်ကြီးလုပ်ခဲ့တဲ့ဒေါက်တာဝင်းမြတ်ကြီးပြောတဲ့ဘတ်ဂျက်နိုင်ငံတော်ကဒီသဘောဘေးဒီ COVID တွေမှာအရေးပေါ်ဖြစ်လာရင်ပြည်သူလူထုကိုအရေးပေါ်ကူညီဖို့ဘတ်ဂျက်ငွေကြေးတွေကိုစီစဉ်ထားရှိပါတယ်။ကိုဗစ်မှာလည်းအစိမ့်ငွေတွေလွတ်တယ်ဆိုပြီးရန်ကုန်ကအတန်တွေထွက်တယ်။မင်းအောင်လှိုင်အာနာသိမ့်ပြီးမှကိုဗစ်တစ်ခေါက်ဖြစ်တဲ့အချိန်။နောက်ပြီးတော့ဒီအောက်ဆီဂျင်စက်ယုံတွေကိုလည်းပိတ်ပစ်တယ်။ဘာမှဆုံးရှုံးမှုမပေးတဲ့အတွက်ကိုဗစ်နောက်ဆုံးလှိုင်းလာ။နောက်ဆုံးလှိုင်းတတိယလှိုင်းလည်းစတုတ္ထလှိုင်းနောက်ဆုံးလှိုင်းလာ။အဲ့ဒီမှာပြည်သူလူထုတော်တော်များများကိုဗစ်ကြောင့်တိတ်ဆုံးရတယ်အများကြီးအဲ့ဒီအစိုးရလက်ထက်တော်အောင်ဆန်းစုကြည်ရဲ့အစီအမံတွေကောင်းမှုကြောင့်ကိုဗစ်ပထမလိုင်းတွေဒုတိယလိုင်းတွေကောင်းမှုစွာကျော်ဖြတ်နိုင်ပေမဲ့ခွေးမျိုးတွေအာနာသိမ့်ပြီးရဲ့နောက်ပိုင်းမှာခွေးမျိုးလို့ပြောလဲခွေးသိပ်ကကျပါတယ်ကွာကိုဗစ်ပြန်ဖြစ်တော့ပြည်သူလူထုကိုတသမိုင်းရှိရတော့ဒါတွေကကိုဗစ်အရေးပေါ်ရံမှုအရွှေကွက်လိုက်ပါဇနံပြောချက်လက်နေကဲသခိုးတွေကိုဗာပြောခြင်းတဲ့ပြည်သူလူကြီးအဲ့မှာကြားနားထောင်လာဆလိုရာကတော့သဘောဘီးနဲ့ပတ်သက်ရင်ကြိုတင်ပြီးတော့စီစဉ်ထားတဲ့ရံမွန်ငွေတွေလည်းရှိနေခဲ့တယ်ဆိုတော့ပြောခြင်းတာဖြစ်ဒီရံမွန်ငွေတွေဟာပြည်သူငွေတွေဖြစ်တယ်ဒါကြောင့်မလို့ပြည်သူရဲ့ဘဏ္ဍာငွေတွေဖြစ်တဲ့အတွက်ကြောင့်ပြည်သူတွေဒုက္ခရောက်တဲ့အချိန်မှာကူညီရမှာဖြစ်တယ်ကိုဗစ်ကာလမှာလည်းသုံးဆွဲဖို့ကျွန်တော်တို့ဒီပြီးခဲ့တဲ့ဆူရကကျွန်တော်မတရားအနာမသိခင်ကကျွန်တော်တို့တတ်မှတ်ပြီးခဲ့တဲ့ရံမွန်ငွေတွေကိုနောက်ပိုင်းကိုဗစ်ကာလတွေမှာလည်းတတိယရောက်မတုံညဘူးမစီမံနိုင်ဘူးပေါ့ဒါကြောင့်ကိုဗစ်ဒုတိယလိုင်းတတိယလိုင်းမှာပြည်သူတွေဘလောက်သေချာခဲ့တယ်ဆိုတာလေအချင်းရှားဖြစ်ပါဒီသဘောဝဘေးအတွက်ကိုတုံ့ပြန်နိုင်ဖို့အတွက်အရေးပေါ်သုံးဖို့ဆိုပြီးတော့စီမံထားတဲ့ရံမွေငွေတွေကလည်းမတရားအာဏာသိမ်းပြီးနောက်ပိုင်းမှာကြာကြာနဲ့စီမံခန့်ခွဲတာပြည်သူတွေအတွက်သုံးဆွဲဆောင်ရတာလည်းမတွေ့ရပါဘူးကြားတယ်ဖန်ရပြီးတော့နှိမ့်ဆက်ညင်ပန်းတက်ပြတဲ့မင်းတို့အလက်သားမဲ့ဝစ်မာတာကြာမှာကြည့်ဘာစကားမပြောမှကြည့်အကျွန်တော်တို့ KIA ကနေပြီးတော့ drone နဲ့ရိုက်ကူးထားတာဖြစ်ပါအခုဆိုတော့ဝင်ရောက်စစ်ဆေးနေပြီပေါ့နော်ကြာသွားပါပြီလက်ကီမန်ဟိုစိုင်းတောင်ရသွားပြီပေါ့ဗျာပြောချင်တာမှန်တယ်ဆူလိုက်အပြုံလိုက်ကိုစစ်တက်ကရဲရဲဆက်ဆက်တက်ပြတ်သွားခဲ့ကြာတာပါဗျာတက်တည်နေပြတာနော်တူလိုက်ပြောပါဤသူတွေကိုပဇာကန်ဟာကဲမင်းနော်အပြစ်မဲ့ပြည်သူတွေရောမတနက်မှမကင်တော့ဘူးရောခွေးမျိုးတွေလာကြည့်တာမတလား
လာကြည့်တာခွေးမျိုးတွေလာကြည့်တာအပြစ်မဲ့ပြည်သူတွေကိုဘာကဆိုင်းတောင်မှာဒီလိုရဲရဲဆက်မတူလားအဲ့လိုရဲရဲဆက်ဆက်တက်ဖြတ်ကြတက်ဖြတ်နောက်တော့ဒီနေ့ဆိုင်းတောင်ကိုလည်းရက်ွက်လေးကဲဒါတော့အာဆရာလေးမြတ်တင်ဆက်ထားတဲ့ဒီတဘောဝဘေးအနေနဲ့ပတ်သက်ပြီးတော့ဒီဒီဒေါက်တာဆုချခင်မှာခြံထားခဲ့တဲ့ရန်ပုံငွေတွေအကြောင်းပြပြထားဖြစ်ပါတယ်နော်အဲ့တော့ရန်ပုံငွေတွေကတည်တည်ချာချာစီမံကပ်ကွေးထားထားခဲ့တာဖြစ်ပါတယ်နော်ဒါပေမဲ့မင်းအောင်လိုင်းအာနာသိပြီးနောက်ပိုင်းမှာဒီရန်ပုံငွေတွေအလုံးကပျောက်သွားပါတယ်ဒီကိုဗစ်ကာလမှာဆိုလည်းနောက်ဆုံးလိုင်းလုံးတွေမှာဒါတွေမထုတ်မသုံးခဲ့ဘူးနော်အခုရည်ပြီးမှာဆိုလည်းတပြားတစ်ချက်မှထုတ်သုံးတာလည်းမတွေ့ရဘူးနော်ပြည်သူ့ရဲ့ရန်ပုံငွေကိုသူလည်းသုံးသေးတယ်ပြည်သူကိုလည်းတက်ဖြတ်နေတယ်ဒီမိတ်ဆာမင်းအောင်လိုင်းကတော့နော်မကြခင်တော့သူ့ရဲ့ဘဝနောက်ဆုံးနေမှုချင်ရောက်မယ်ဆိုတာကတော့သိကြပါပြီနော်ကဲနောက်တဲ့တဲ့ဘုတ်ကတော့ဗောနော်ဒီရေဘီဒုက္ခရောက်တဲ့အချိန်မှာရေဘီဒုက္ခတွေတော့မကယ်ဘဲနဲ့ပြည်သူတွေကဘာဖြစ်လို့ဘုံကျင်းနေရလဲဆိုတော့အကြောင်းပြချက်တုတ်သက်ထားတဲ့ဒီ PM Media ဦးသိမ်းမြတ်ရဲ့ဗီဒီယိုကျွန်တော်ကြည့်အောင်ဖြစ်ပါရနော်အဲ့တော့ဒီပြည်သူလူထုနဲ့ဒီတော်လိုင်းတစ်ဖွဲ့တွေကြားထဲမှာဝေးကွာသွားအောင်လုပ်တဲ့ရွေချက်တွေပြင်တခြားရွေချက်တွေရှိတယ်ဆိုတဲ့အကြောင်းကိုသူတုတ်သက်ထားတဲ့ဟာလေးတစ်ချက်လောက်သွားကြည့်ကြည့်အောင်နော်တိုက်မယ်ဆိုရင်မဲ့သူ့မှာတိုက်ဆရာစစ်သားအင်အားလည်းမရှိပါဘူးမကောင်းသူထိတ်ကောင်းသူထိတ်ထိကျင်တဲ့ကောင်ထိပေရောလို့သဘောထားပြီးတော့ကောင်းကင်ကနေပြီးတော့လေမြန်နဲ့မှန်တန်ပြီးတော့ဘုံကျဲနေတာပါလေရင်နဲ့ဘုံကျဲတာကိုနိုင်ငံတကာကကန့်ကွက်ရှုတ်ချတားမြစ်ကြတယ်ဆိုတာကလည်းပြစ်မှတ်တိတိကျကျပြစ်လို့မရလို့အရက်သားတွေကိုထိခိုက်သိမ်းဆုံးမှမလို့မတိုက်ဖို့ပြောနေတာပါအဲ့ဒါကိုဗိုလ်ချုပ်မင်းအောင်လှိုင်ကတိတိနဲ့ဘုံကျဲတိုက်ခိုက်နေတာပါဒီတော့သူတို့ဟာဘာကြောင့်ပြည်သူကိုဘုံကျဲတိုက်ခိုက်နေတာလဲဆိုတဲ့အချက်ကိုဆက်စစ်ကြည့်ဖို့လည်းလိုပါတယ်နံပါတ်1အချက်ကတော်လိုင်းရေးသမားတွေနဲ့လူလူကိုအဆက်အသွယ်ဖြတ်တာပါ သူတို့ဆစ်ရှုံပြီးတော့လက်လွတ်ထားရတဲ့နေရာတွေမှာပြည်သူလူထုပြန်မနေရဲအောင်လုပ်တာပါတော်လိုင်းရေးအဖွဲ့တွေကိုပြည်သူနဲ့အဆက်အသွယ်ဖြတ်တောက်တာပါတော်လိုင်းရေးအလို့ဟာပြည်သူလူထုရဲ့ထောက်ခံမှုနဲ့လုပ်ရတာပါပြည်သူလူထုနဲ့အဆက်အသွယ်ဖြတ်တောက်လိုက်ရင်တော်လိုင်းရေးအားနဲ့ချိနဲ့သွားအောင်ဆိုရဲရွေချယ်တယ်နော်နံပါတ်1ချက်ကတော့ပြည်သူလူထုကိုဒဏ်ခတ်တာပါပြည်သူလူထုကိုဒဏ်ခတ်တဲ့သဘောမျိုးလုပ်ပြချင်တာပါငါတို့စစ်တပ်ကိုစန့်ကျင်ပြီးတော့တော်လိုင်းရေးအဖွဲ့တွေကိုထောက်ခံတဲ့ပြည်သူတွေဒုက္ခရောက်စေရမယ်ဆိုတော့ရန်ညုံးနဲ့လက်စားချေတာပါဒါတော့သိကြရနော်သူတို့ဟိုတလောဆိုအများနဲ့သုံးတဲ့စကားထုတ်ရှိတယ်ဘာလဲဆိုစစ်သွေးကြွပြည်သူများဆိုမှသူတို့သုံးတာဖြစ်ပါတယ်နော်ဒါသူတို့ရွေချက်ကြောင့်ပေါ့နော်စစ်ကောင်စီကိုစန့်ကျင်ပြီးတော့တော်လိုင်းရေးအဖွဲ့တွေကိုအားပေးရင်အခုလိုဘုံကျဲခံရပါလားဆိုတော့အသိစိတ်ဓာတ်မျိုးဝင်သွားပြီးတော့နောက်မှတော်လိုင်းရေးအဖွဲ့တွေကိုမထောက်ခံရဲအောင်လုပ်တာပါတတိယအချက်ကတော့တော်လိုင်းရေးကိုထောက်ခံတဲ့သူတွေကိုရန်သူလို့သတ်မှတ်ပြီးတော့ချေမုန်းတာပါစည်ရင်မှာရန်သူကိုသာမကရန်သူကိုထောက်ခံအားပေးတဲ့သူတရင်ပေးတဲ့သူတွေကိုပါချေမုန်းလို့ရှိပါတယ်တော်လိုင်းရေးသမားတွေကလည်းစစ်ကောင်စီကိုတရင်ပေးတဲ့ဒလန်တွေကိုချေမုန်းပါတယ်အဲ့ဒါလိုပဲစစ်ကောင်စီကလည်းတော်လိုင်းရေးကိုထောက်ခံတဲ့သူတော်လိုင်းရေးအဖွဲ့တွေအတွက်တရင်ပေးတဲ့သူထမင်းကျွေးတဲ့သူတွေကိုချေမုန်းပါတယ်တော်လိုင်းရေးအဖွဲ့ကိုတရင်ပေးတဲ့သူထမင်းကျွေးတဲ့သူဆိုတာကလည်း90ရာခိုင်နှုန်းသောပြည်သူတွေဖြစ်နေပါတယ်သိကြတာပေါ့အဲ့ဒါကြောင့်ပြည်သူတွေအားလုံးဟာစစ်ကောင်စီရဲ့ရန်သူတွေဖြစ်နေပါတယ်။ကဲအဲ့ဒါကြောင့်စစ်ကောင်စီဟာပြည်သူတွေကိုတိမ့်ကြုံပြီးတော့ဘုံကျဲနေတာပါ။ဒါပေမဲ့အဲ့ဒါလို့ဘုံကျဲလေပြည်သူကသူ့ကိုမုန်းလေဖြစ်ပြီးတော့တော်လိုင်းရေးသမားတွေကိုပို့ထောက်ခံလေဖြစ်နေပါတယ်။ကဲဒါကတော့သိကြတာပေါ့နော်။သူတို့လုပ်နေတဲ့လုပ်ရက်ကိုကြည့်ရအဲ့ဒီသဘောထားပဲဆိုတာကိုသိမြင်နိုင်ပါတယ်။ငါတို့ကိုမထောက်ခံတဲ့လူတွေငါတို့ကိုစင့်ပေးစီခြင်းတဲ့သူတွေငါတို့ကိုထွက်ပါဆိုပြီးတော့လမ်းပေါ်မှာလူသိမ့်တဲ့ချီဆန္ဒပြတဲ့လူတွေအဲ့လူတွေတပြီလုံးကိုရင်ကုန်မစေအကုန်တတ်ပြစ်မယ်ဆိုတဲ့စိတ်ထားစိတ်ဓာတ်နဲ့လုပ်နေတာတော်ကျင့်ရတယ်နော်အဲ့လိုသဘောထားကိုသူတို့လက်အောက်ငယ်သားတွေရှုပ်စုထောက်ခံတဲ့သတင်းသမားဆိုသူတွေကမပတ်တာဆိုတဲ့လူတွေကထုတ်ပြောနေကြတာတွေကိုလည်းခဏခဏကြားနေရပါတယ်အကုန်သိချင်းသိပါစေကြံတဲ့သူကိုအုတ်ချုပ်ပြီးတော့အစိုးရလုပ်မယ်ဆိုတဲ့သဘောထားပါရှော့တွက်လို့မရပါဘူးစစ်အာဏာရှင်တွေဟာသူတို့တကယ်အကျက်တဲဒုက္ခရောက်ရင်အစွမ်းကုန်ရက်ဆက်တက်ပါလေသူတို့နဲ့သူတို့ဆွေမျိုးတွေအသက်ပေးရတော့မယ်ဆိုတဲ့အချိန်မျိုးရောက်လာလို့ရှိရင်တခြားပြည်သူတွေတိမ့်တန်းချီအောင်တတ်တာမျိုးလုပ်ဖို့လဲဝင်လေးကြမှာမဟုတ်ပါဘူးပြည်သူတွေအကုန်သိအောင်ဘုံကျဲတက်ဖြတ်လို့ရှိရင်အဲ့လိုတက်ရင်သူတို့နိုင်မလားဆိုတော့တကယ်တော့သူတို့မနိုင်ပါဘူးအဲ့လိုနီးနဲ့အောင်မြင်နိုင်မှာမဟုတ်ပါဘူးသူတို့ကရဲရဲဆက်ဆက်လှုပ်လာလို့ရှိရင်ပြင်းပြင်းထန်ထန်တုံ့ပြန်တော်လှန်ကြမှာပါရှည်ရှည်ဝေးဝေးမဟုတ်ပါဘူးပြီးခဲ့တဲ့၃နှစ်တာကာလကိုပဲပြန်ကြည့်ပါလူတွေကိုရဲရဲဆက်ဆက်ခေါင်းတက်တက်ပြစ်တက်လို့ရှိရင်ငြိမ်သွားမယ်သူတို့ထင်ခဲ့ကြတာပါဒါပေမဲ့ငြိမ်မသွားကြောက်မသွားပါဘူးပုံပြပြင်းထန်တဲ့နီးနဲ့လူငယ်တွေကတုံ့ပြန်ကြပါတယ်ဒလန်တွေကိုရဲရဲဆက်ဆက်တတ်ဖြတ်လို့ဆိုပြီးတော့သူတို့က
အပြစ်တင်ပြောဆိုကြပါတယ်တကယ်တော့အဲ့ဒါလိုအဖြစ်တွေဖြစ်လာအောင်သူတို့ပဲစခဲ့တာပါအဲ့ဒီလမ်းကြောင်းပေါ်ရောက်အောင်သူတို့ပဲတွန့်ပို့ခဲ့တာပါဒါကိုသူတို့တင်ကန်းစာမယူသေးပါဘူးပို့ပြီးတော့ရက်ဆက်လို့ရှိရင်ရလိုက်အောင်ပဲလို့ထင်ပြီးတော့လေရင်နဲ့ဘုံကျဲတဲ့အထိအတင့်ရဲစွာရိုက်ဆိုင်လာပါတယ်ကြမ်းကြုတ်ရက်ဆက်လာပါတယ်ပြည်သူလူထုတွေတော်လှန်ရေးသမားတွေစီးလုံးနေမယ်ဆိုလို့ရှိရင်ပြန်လဲတုံ့ပြန်တဲ့နီလန်းဆိုတာကရှာတွေ့လာကြမှာပါပြီးခဲ့တဲ့တုံးနှစ်မတိုင်ခင်ကာလကိုပဲပြန်တွေ့ကြည့်ပါဒီလောက်အင်အားကြီးမားတဲ့ကမ္ဘာနံပါတ်30အဆင့်ရှိ71အဆင့်ရှိတဲ့စစ်တပ်ကြီးကိုဘလို့လုတ်ပြီးတော့ပြန်တိုက်လို့ရမှာလဲမဖြစ်နိုင်တဲ့အလုပ်လို့ပြောခဲ့ကြတာပါအခုအချိန်မှာတော့ဖြစ်နိုင်တယ်ဆိုတာကိုမြင်လာကြပါ Yes ကျွန်တော်မှာလေးခွာပဲရှိတာဘာနဲ့သွားတိုက်မလဲလို့အရင်တုန်းကမေးခဲ့ကြပါတယ်မှတ်ပါတယ်လေးခွာနဲ့ပဲစတိုက်ခဲ့တာပါရွှေပြည်သားတို့ပကုတ်ကူမျိုးနယ်တွေကမြိုင်မျိုးတို့မှာလေးခွနဲ့ပဲခံတိုက်ခဲ့တာပါအဲ့ဒီနောက်ကြတော့မှ guest တနတ်တို့တူမီတို့ဆိုတဲ့အဆင့်မျိုးကိုရောက်လာတော့ပါအခု drone နဲ့ဘုံသီးနဲ့တိုက်တဲ့အဆင့်ကိုရောက်နေပါပြီပြည်သူလူထုနဲ့တော်လှန်ရေးသမားတွေကဒီတစ်ချိန်အလျှော့ပေးအရှုံးပေးကြမှာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့အရှုံးပေးအလျှော့ပေးလိုက်ရင်ဒီလိုလုပ်လို့ရှိရင်ရတယ်လို့မှတ်ထားပြီးတော့နောက်တခါဒီထက်ရက်ဆက်အောင်မှာမို့လို့ပါကဲတည်ကြတာပေါ့နော်ဆေးအုပ်စုအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာရဲရဲဆက်ဆက်လုတ်ခဲ့တဲ့62ခုနဲ့7 July ကစပြီးတော့ပြန်ကြည့်ပါဆေးအုပ်စုဟာတစတဲ့တစပူပူပြီးတော့ရက်ဆက်လာတယ်ဆိုတာကိုတွေ့ရပါပါလက်နက်ကိုင်တော်လိုင်းရင်စတင်ချိန်မှာလူငယ်တွေပြောတဲ့စကားတစ်ခုကိုသတိရမိပါတယ်ဒီစစ်တပ်နဲ့တော့တမိုးအောက်ထဲမှာအတူတူနေလို့မရဘူးဆိုတဲ့စကားပါပြည်သူဟာတက်မတော်ရဲ့ရန်သူဖြစ်နေပါပြီတက်မတော်ဟာလည်းပြည်သူရဲ့ရန်သူဖြစ်နေပါပြီခိုင်မာကတော့အခုဘလောက်တိတိုးတက်လာပြီလဲဆိုရင်ဒီရခိုင်အာရခနိုင်ငံတော်တစ်အတွက်တဲ့ဥရီတိမူချန်းဆိုပြီးပါဗောနော်ဒီဆွေးနွေးထားတဲ့ဗီဒီယိုဖိုင်တွေတက်လာတွေ့ရတယ်ဗောနော်အဲ့တော့ဒီရခိုင်လိုပြောထားတာဖြစ်တဲ့အတွက်ကျွန်တော်ခဏလေးတော့ကျွန်တော်ဖွင့်ကြည့်မယ်နော်ဒါတော့နားမလဲဗောနော်အာမူဂရန်ပါရဲ့နော်ဟိုမှာဆိုခါနံပါတ်တိုက်နီးတိုင်းမှာကြာတာသမိုင်းအကရောအမေအကရောဒီမှာကျွန်တော်တို့ရန်ကောင်းပါနော်ဥပဒေတည်မူချမ်းနေသူတို့စပြီးဆွေးနေပြီပေါ့နော်အခန်းတိုက်ပြည်နဲ့အခေခံမူများအခန်း၌တိုက်ပြည်တိဆောက်ပုံအခန်း၃တိုက်ပြည် agree တော့ from လေကောင်းအပရာအလိုက်တင်းကြောင်းမုံ from လေကောင်းဆဲဆက်ဆောင်ရွက်ကောင်းဖဲ့ဥရာဘောလို့ပြောတာဆိုခါနံပါတ်ခါခွေဝတီမြတ်ဒီတန်ပင်မှသမ္မာတော်လောက်ပဲခွန်ပင်အာနာခွေဝေသုံးဆွေခွေဒီရတိကဲဒါကတော့နော်ဒီရခိုင်လူပြောထားတယ်သူတို့ရခိုင်အာရခနိုင်ငံတော်တစ်အတွက်ဥပဒေတည်မူချမ်းဆိုပြီးမှဗီဒီယိုဖိုင်တွေကနေခဏပြပြတာဖြစ်ပါတယ်နော်အဲ့တော့ဥပဒေတည်မူချမ်းရအောင်သူတို့ဆွဲနိုင်တဲ့အစ်စ်နေဖြစ်ကုန်ပါပြီနော်အဲ့တော့မကြခင်မှာလေရခိုင်တပိနေလုံးတိတ်ပိုက်ဖို့တိတ်မလို့တော့ပါဘူးနော်အဲ့တော့မနေ့ကတင်ဆက်ခဲ့သလိုပဲပေါ့နော်။အာရခိုင်ပြည်ကဒီနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေများတဲ့ပြည်နယ်ဖြစ်တဲ့အတွက်ပေါ့နော်။အခုဆိုရင်တော့ပေါ့နော်။အိန္ဒိယနိုင်ငံကဒီမီးပေးဖို့တွေပါညာဒီရခိုင်ပြည်နယ်ကိုဆက်သွယ်တဲ့အခြေအနေလေးတွေ့ရတာဖြစ်ပါတယ်နော်။အဲ့တော့ဒီရခိုင်ပြည်နယ်ရဲ့အခြေအနေလေးပြောပြထားတယ်ဒီဒီရေဝရှမ်းလေးပြည်တို့ချက်တော့ကြည့်ကြည့်အောင်နော်။ကဲအဖွဲ့စည်းတွေအများပြားရှိတယ်။သူတို့ကိုနိုင်လေ ERO တိုင်းသားလက်နက်ကင်နေမြေမှာလူ20လောက်တင်းနဲ့စတင်ပြီးတော့စတင်နေဟာပြတာနော်သူဘုရားထွန်းမြတ်နိုင်ပြောတဲ့စကားတစ်ခုကိုလေကျွန်တော်ပြန်ပြီးတော့ကြားရအောင်မိတယ်သူတို့စပြီးတော့စုဖွဲ့တဲ့အချိန်သူတို့စပြီးတော့ဒါတီထောင်တဲ့အချိန်မှာတနက်လေးတက်လက်ပဲရှိပါတယ်ဆိုတော့ဒါတွေအကုန်လုံးကကျွန်တော်တို့ကနမူရာနမူနာယူစရာအကောင်းဆုံးတော့ဖြစ်ပြတွေ့ပါကျွန်တော်တို့ဒါတွေကိုလည်းအမြဲမပြတ်လေ့လာနေပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့မိဘတဦးကကျွန်တော်ကိုဒါပြောဖို့အတွက်မက်ဆေ့ချ်လေးတစ်ဆောင်ပေးပို့ထားပါတယ်ကိုရှင်းလေးရေးတဲ့ဒါအရခတက်တော် AA ရဲ့ဘုချုပ်ထွန်းမြတ်နိုင်ကိုဒုတိယဘုချုပ်အောင်ဆန်းလို့သူ့အနေနဲ့ဒါခေါ်ဝေါ်တုံးဆွဲခြင်းပါတယ်ပြီးတော့သူလေးစားရပါတယ်အဲ့ဒီအကြောင်းကိုကိုရှင်းလေးပြောပေးပါဆိုတော့ဘုချုပ်အောင်ဆန်းနဲ့နှိုင်းချင်ပြီးတော့ဒါပြောသူ့အနေနဲ့ပေါ့နော်ဒါသူချစ်ခင်လေးစားရတဲ့အခုဒါလူငယ်ခေါဆောင်တအူးကိုကျွန်တော်ထပ်ပြီးတော့မြင်တွေ့နေရတာဟုတ်တယ်ကျွန်တော်လူငယ်တွေအကုန်လုံးရဲ့လေးစားချစ်ခင်နေရတဲ့သူပဲဟုတ်ပြီကျွန်တော်ရေးမိပါတယ်2025မှာရခိုင်သူရခိုင်သားတွေအကုန်လုံးကို
จีมาเรลัดส่องจีเปปูอตั่วอสวันกูโจซาณีเรจูเอลีเอเอผิดไปแล้วเราจะงามมาตูรุตูยปิดูรีโกบาลัดส่องไปจินตาแล้วกูเชียงลีโอเคป่ะจ้องยังมีป่ะตูยปิดูกูไปจินตาก็ระคันปิดกูโลมาจําเป้พัสเซควิกเกซินเซยเมโซเทโอเคก้องเลยลัดส่องเนาะปิดูอารมณ์เหมี่ยวเล่นณีเด แต่ที่สกานี่ตูเล็ดด้วยมาเลยแบบกองเทพพอนี่เลยอารักขัดตัดต่ออีพี่ป่าเลยน้องนั่งงามมาพี่ดูเรื่องกูจีมาเลยแล้วส่องจีด้วยยาชีโบด้วยนิวอันนี้อ่ะอ่ะสวยงูเป็นสินโจซาเนียร์กูจะโน้ตอายาไปด้วยนี่อ่ะแล้วชีอ่ะเชยมาเซลาตากาลาตัวเนี่ยมามีโอจีมีโอเงี้ยพองป่าวเองสักตัวมีโอได้ใครติ้งไปไหนเงี้ยล่ะ เนี่ยนะเซลาเดมันตลาดเต็มอยู่หนุ่มฉันว่าตลาดกูมีเต็มอยู่ตัวเมสุรามาเจ้าหนี้วิโนจะไหนมีไหวถ้าเรามาแตงด้วยกูจะน้องรู้บ่นะถ้าตู้ตะเกียกกูพิมพ์แทนไต่ไข่เขียดด้วยลูกจะน้องติจ่าด้วยเดินเชลุดิจ่าสีเทาแต่ก็อะไรก็ตัดต่อเอเอเอจูซามูดูกูจะน้องดีนี่กูยูซาเต็มอย่างนี้จีพี่เต้ แต่เราไปใครติ้งไปพูดด้วยแล้วในชีวิตเราเป็นสิ่งจูซาเกียร์ตัวตัวเองมันสมนึกต่ออารักขับที่ว่าดุยเย็บยิ่งพิจารณาเด็กเราขันตาดุยเย็บสิ่งเดียวเนี่ยมีเนี่ยเจ็บปิสับปูดุยกูทุกอย่างนั่งเงี้ยละกว่าจีก้าบ้างยิ่งดุยตัวใหญ่เลยเช่นนี้แล้วที่เช่นมาแล้วจะมาพัฒนาการส่งช่องตาเรามีอยู่อะไรกูเพียงเล็กแต่ใครนั่งเนี่ยยี่เช่น แต่พี่อาบ้างไม่ใช่ดาวกูเลยจันทร์รู้ด้วยเนี่ยเหตุการณ์เนาะอะไรก็ตามเนาะไอ้จอมพิวทาร์เร่ยี่ห้อเชนลีบิลพี่ไปเนาะไอ้เราในช่วงนั้นเสียงอามาตุรุยฮิมันเจกันเนาะยี่ใครพี่เนี่ยตะคุลงที่สิ่งเก่าสิ่งเก่งสิ่งนี้พี่อาเมย์ปะเนาะปิดดูเรื่องไอ้เลสซองพี่เมย์สุขพิวทาร์เร่ฮาร์ดเกย์เว้ยวันดาวกูเลยเข้ามาเนาะไอ้เราแต่งดาวพ่อยี่จาร์เร่มาจีเมย์สุขเลยไอ้ยาเวตเกย์ซีลงซงแต่งดาวพ่อยี่ลูกพิว
ဖြစ်ပြီးတော့အခုဆိုရင်တော်တော်များများပေါ့နော်ဒီထိန်းချုပ်နိုင်ုံသာမကပဲနေပေါ့နော်ဒီတခြားတော်လိုင်းရေးအဖွဲ့တွေလည်းသူတို့ကူညီနိုင်တဲ့အနေအထားမှာအများကြီးတွေ့ရဖြစ်ပါတယ်နော်ဟုတ်ကဲ့ဒီမနက်ခင်းပြီးတော့ဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မိတ်ဆာမင်းအောင်လိုင်းရဲ့စစ်ကပ်ပေးဒီဒုက္ခရေးပိဒုက္ခတွေရတယ်ပေါ့နော်အလုံးစုံကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ